အားလုံးပဲမင်္ဂလာပါဗျကားစိတ်ဓာတ်ဒုက္ခနဲ့ပြပြည်စုံပါစေလို့မင်္ဂလာဆုမွန်တောင်းလိုက်ပါဗျာနော်ကျွန်တော်ရဲ့မင်းဒုက္ခနော်မနှောကြဘူးဒါတော့နမိတ် page လေးပြန်ပြီးတော့ကြိုးစားပါတယ်ကျွန်တော်ဒီဝါရင်းကာလာမှာဒိဋ္ဌာလေးလုပ်နေရတယ်နော်နေ့စဉ်ဟောစတိုင်းလေးလည်းမတင်ပြတာတော့ကြာပြီပေါ့နော်ဒီဗီဒီယိုနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေမတင်ပြတာကြာပြီပြီးတော့ဒီနေ့မှာနေဆွေတို့အတွက်နော်ထွက်သွားတဲ့သူကိုယ့်ရဲ့အချစ်ဟောင်းပဲဖြစ်ဖြစ်အင်ကဆွေမျိုးသားချင်းပဲဖြစ်ယောက်ျားပဲဖြစ်မိန်းမထွက်သွားတဲ့လူပြန်လာစေတဲ့နည်းလေးပေါ့နော်လွယ်ကူကူနဲ့ဝေကုံကြေးရတတ်တာပြုလုပ်လို့ရမယ့်နည်းလမ်းတွေကိုပြောပြပေးမှာဖြစ်ပါတယ်နော်မိတ်ဆွေတို့ဒီရေရာလေးကိုရေရာလက်ဆောင်လေးပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီရေရာလက်ဆောင်လေးမပြောပြခင်မှာကျွန်တော်နေ့စဉ်ပုံမှန်တင်နေရရှိပါတယ်မနက်၈နိုင်မှာ9သားသမီးရဲ့တရက်စာဟောသနာလေးတွေကိုသတင်းကျွတ်လာပြီးနေနောက်ပိုင်းမှာပြန်ပြီးတော့တင်ပြမှာဖြစ်ပါတယ်เนาะရှေ့ရပိုင်းနေလည်းမတင်တော်တော်ကြားပါပြီမတင်တာเนาะဒီဝါရင်ကလာထဲမှာအဋိဌာန်လေးနဲ့မို့လို့မတင်ပြတာဖြစ်ပါတယ်เนาะအခုလာပြီးွားရင်တော့အဋိဌာန်ပြီးပြီပေါ့เนาะအဲ့နောက်ပိုင်းမှာပြန်တင်ပေးပါမယ်အခုကတော့ဒီကြားထဲမှာရေရာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေနောက်လာပြီးနေမှာပြုလုပ်လို့ရတဲ့เนาะအခြေအနေနဲ့ပတ်သက်တဲ့အစီရင်လေးတွေနောက်လက်ပွင့်စီမဲ့အစီရင်လေးနဲ့ပတ်သက်ပြီးတော့နေ့စဉ်တပြေးနဲ့ပြောသွားပြီးမှဖြစ်ပါတယ်เนาะအခုဗီဒီယိုလေးမှာတော့မိတ်ဆွေတို့အတွက်ဒါထွက်သွားတဲ့လူကိုပြန်ခေါ်တဲ့ရေရာလေးကိုပြောပြပေးမှာဖြစ်ပါတယ်ဗျာเนาะအဲ့တော့ရေရာလေးကိုမပြောပြခင်မှာမိတ်ဆွေတို့အနေနဲ့နေ့စဉ်အများအားကျွန်တော်ရဲ့ဗီဒီယိုလေးတွေရေရာလေးတွေဟောစကားလေးတွေနားထောင်နေတယ်ဆိုရင်တော့အပေါင်းလေးကိုနေအသေးလေးပေးပြီးတော့နော် copy လေးယူပြီးတော့များလေး share ခဲ့ပေးပါခင်ဗျာဒါဆိုရင်အများသိအောင်လုပ်ပါပေါ့နော်ဟုတ်ပါပြီအဲ့တော့ပြုလို့ရတဲ့ဟာတွေကဘာလဲဆိုရင်နေရနေသားသမီးရဲ့ဖြစ်ဖြစ်နော်တစုံတူသောထွက်သွားလူရဲ့ဖြစ်ဖြစ်နောက်နော်မိမိရဲ့အိမ်တော်ဘက်အမျိုးသားပဲဖြစ်အမျိုးသမီးပဲဖြစ်ထွက်သွားတာပဲဖြစ်နောက်ချစ်သူကြီးစားအောင်ပဲဖြစ်နောက်တစ်ခါငွေကြေးချီးပြီးတော့အဆက်အသွယ်ဖြတ်သွားတဲ့လူပဲဖြစ်မိမိကိုအဆက်အသွယ်ဖြတ်သွားတဲ့လူတွေမှန်တယ်အားလုံးပြန်ပြီးတော့ဆက်သွယ်လာအောင်မိမိစီပြန်လာအောင်ခေါ်တဲ့ရည်ရည်လေးပဲဖြစ်တယ်နော်အဲ့တော့လောကမှာတော့မကက်ခဲပါဘူးဘယ်နေ့မှမဆိုပေါ့နော်12နိုင်မတိုင်ခင်နော်12နိုင်ရှေ့ပိုင်းပေါ့12နိုင်မကြော်ခင်မှာ12နိုင်ရှေ့ပိုင်းမှာလမ်းလေးကွာပေါ့နော်လမ်းလေးစုံလမ်းလေးကွာနော်လမ်းစုံလမ်းကွာရှိတဲ့ကြောက်စလက်ခဲလေးတစ်လုံးကိုကောက်ပါနော်ကြောက်စလက်ခဲလေးတစ်လုံးကောက်မယ်အဲကြောက်စလက်ခဲမှာနာမည်ရေးရမှာဖြစ်တော့ကြောင့်ကိုရေးရမယ့်လူရဲ့နာမည်နဲ့ရေးလို့ရနိုင်တဲ့အတိုင်းတာရွယ်စားကိုကောက်ပါရွယ်စားသတ်မှတ်ထားတာမရှိဘူးကိုရေးရမယ့်နာမည်ရှည်ရင်တော့နည်းနည်းကြီးရလေးကောက်ကိုရေးရမယ့်နာမည်အတူရဲဆိုရင်ပြဿနာမရှိဘူးခက်သေးသေးပဲကောက်ပေါ့နော်ကြောက်စလက်ခဲလေးတစ်လုံးကိုကောက်လာမယ်ကောက်ပြီးတော့အဲ့နေရာကိုမကြည့်ဘူးเนาะတခါတည်းကိုနေကိုပြန်လာမယ်ပြန်လာပြီးလို့ရှိရင်မလုပ်မယ်ဆိုတော့ဒီကြောက်စလစ်ကလေးပါလာကြောက်စလစ်ကလေးကိုတန့်စင်မယ်เนาะဆက်ပြားလေးနဲ့တေချာတန့်စင်မယ်စီကြော့မယ်တေချာလေးစီကြော့တန့်စင်မယ်ပေါ့เนาะတေချာစီကြော့အဲ့ဒီခုနကကောက်လာတဲ့ဒီကြောက်ခဲလေးကိုเนาะဒီစီကြော့တန့်စင်မယ်ဆက်ပြားလေးနဲ့ပေါ့เนาะတေချာစီကြော့တန့်စင်မယ်အဲ့စီကြော့တန့်စင်တဲ့အချိန်မှာတနာချီရမယ်เนาะလမ်းလေးစုံလေးကကောက်လာဖြစ်ကြောင်းမကောင်းတာတွေကက်ကြီးတွေ့ပြီးပါလာမှာဆိုရတော့တနာချီရတော့အုံတနာပေါင်းထောင်တောင်းကြည်စရာကြည်နော်အုံတနာပေါင်းထောင်တောင်းကြည်စရာကြည်ဆိုပြီးအဲ့ဒါလေးကိုခုနှစ်ခေါက်ယူပြီးနော်စေးအနေနဲ့ခုနှစ်ခေါက်ယူမယ်နှစ်ယူပြီးတော့စေးပြီးတော့နဲ့အဲ့ဒါလေးကိုအဝတ်ချောက်လေးနဲ့တေချာပြန်တုတ်ပြီးတော့လို့ရှိရင်ရေမွေးလေးနဲ့မွေးနဲ့တာလေးဖြန်းပြီးနော်အဲ့ကြောက်ခဲလို့ရေမွေးလေးဖြန်းပြီးကျွန်တော်ကြောက်ခဲမချူတာဥပမာကြောက်ခဲပေါ့ဗျာဒီခဲပဲလို့ကြောက်ခဲလို့ပဲတော့ကြောက်ခဲလေးကိုရေမွေးလေးဖြန်းပြီးနော်ရေမွေးလေးဖြန်းပြီးတာနဲ့ဘာလို့ရမလဲဆိုလို့ရှိရင်အဲ့ကြောက်ခဲလေးကိုကင်ပြီးလို့ရှိရင်မေတ္တာတို့9កောက်ရွတ်အောင်မေတ္တာတို့9កောက်နော်မေတ္တာတို့9កောက်ရွတ်ပြီးနော်အဲ့မေတ္တာတို့9កောက်မရွတ်ခင်မှာဒီကြောက်ခဲလေးမှာနာမည်ရေးမယ်နော်ဥပမာလှဖေပေါ့ဗျာလှဖေဆိုလှဖေပေါ့နော်ပြန်လာခြင်းတော့လှဖေပေါ့လှဖေရေးလိုက်လှဖေမာကာပန်နဲ့ရေးဆော့ပန်နဲ့ရေးနောက်correction ပန်နဲ့ရေးเนาะအဓိကတော့နာမည်လေးရေးလိုက်လှဖေရေးပြီးရတယ်မေတ္တာတို့9កောက်ရွတ်မယ်နော်ဒီထဲမှာထည့်ပြီးမေတ္တာတို့9កောက်ရွတ်မယ်ရွတ်ပြီးရတယ်ဘာလုပ်မလဲဆိုလင်ပန်းလေးတစ်ချက်เนาะလင်ပန်းတစ်ချက်ထဲမှာဒီကြောက်ခဲလေးကိုတင်မယ်เนาะကြောက်ခဲလေးကိုတင်လင်ပန်းတစ်ချက်မှာကြောက်ခဲလေးကိုတင်ပြီးရတယ်ဖျောင်းနိုင်အဖြူလေးတစ်ချောင်းကိုစိုက်ပြီးတော့မီးထွန်းမယ်เนาะဖျောင်းနိုင်အဖြူလေးတစ်ချောင်းကိုစိုက်ပြီးမီးထွန်းပြီးတော့လှပြီငါးစီအမြန်ဆက်သွဲငါးစီအမြန်ပြန်လာစီ energy နဲ့ပြန်လာစီချောမွေးနဲ့ပြန်လာစီเนาะအလှဖေကိုစောင့်ချုပ်တဲ့ကိုစောင်းတဲ့အပေါင်းကလည်းအိမ်ကိုပြန်လာစီလေးစိတ်ပေါ်ပါစီတော့မိမိနေမှာရှိအိမ်စောင်းတဲ့အပေါင်းကလည်းလှဖေအိမ်ပြန်လာစီလေးရှိအောင်ပြုလုပ်ပေးပါအဲ့တော့အဲ့ဒီဟာလေးကိုစိတ်ထဲမှာလေးနဲ့အဲ့ဖျောင်းနိုင်အဖြူအသေးပဲဖျောင်းနိုင်အသေးပဲအကြီးမလို့အဖြူသေးလေးတစ်ချောင်းထုံးအဲ့ဖျောင်းနိုင်စထုံးပြီးတဲ့အချိန်ကစပြီးတော့ဆူတောင်းเนาะအဲ့ဒါ
စိတ်ထဲနေ့ကနေဆူတောင်းဖြောင်းတဲ့ကုံနဲ့ဒီဆူတောင်းပေးနော်တောက်လျှောက်ဆူတောင်းပေးနော်အဲ့ဒါဘယ်နည်းလောက်ရမလဲဆိုလို့ရှိရင်6ရက်ဆက်တိုက်လုပ်ပေးရမယ်နော်6ရက်ဆက်တိုက်လုပ်ပေးရမယ်စလုပ်တဲ့နေ့ကနေပြီး6ရက်တီးလုပ်ပေးရမယ်နော်6ရက်တီးလုပ်ပေးရမယ်6ရက်ပြည့်တဲ့အချိန်မှာပြန်လာလိမ့်မယ်သို့ဒီမို့ပြန်ဆက်သွယ်လိမ့်မယ်သို့မဟုတ်6ရက်မပြည့်ခင်ကြားထဲမှာပြန်ဆက်သွယ်လာပါလိမ့်မယ်เนาะလောက်ရမယ်ဒီနေ့လေးကမခက်ခဲပါဘူးကြောက်စရခဲလေးတစ်လုံးကောက်ရမယ်လမ်းလေးစုံလေးကောက်မှရှိကြောက်စရခဲလေးတစ်လုံးကောက်ရမယ်အဲ့ဒီကြောက်စရခဲလေးကောက်တဲ့အချိန်မှာအဓိကနေ့လေဆက်နိုင်မကြော်ခင်မှာကောက်အောင်เนาะညနေပိုင်းနေမွန်းတက်ပြီးတဲ့နောက်ပိုင်းမှာမကောက်ပါနဲ့မကောင်းတာပါပါဆိုပြီးလို့ရှိရင်ခုနကပြောတဲ့အတိုင်းတနာချေမယ်ရည်စီမယ်တနာချေမယ်ပြီးရင်အမွေးနာမည်ရေးမယ်အမွေးရတာဖြန်းမယ်ပြီးရင်လင်မန်းလေးထဲမှာလင်မန်းတစ်ချက်ထဲမှာထည့်ပြီးလို့ရှိရင်ဖြောင်းနိုင်သူလေးစိုက်ပြီးထုံးပြီးတော့ဆူတောင်းပါအဲဒါဆိုမကြခင်ပြန်လာပါမယ်အားလုံးမိတ်ဆွေအားလုံးပေါ့နော်ကွဲကွာနေတဲ့သူတွေနဲ့ပြန်လဲစုံစည်းနိုင်ပါစေချစ်တဲ့သူများနဲ့လည်းအတူတကွအပေါင်းအသင်းနေထိုင်နိုင်ပါစေလို့မင်္ဂလာဆုတောင်းပေးနှုတ်ဆက်ပါရစေနော်နောက်ဗီဒီယိုများမှာဆက်တွေ့ပါမယ်